ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာဟုတ်ကဲ့တကယ်ချင်းတို့မိတ်ဆွေတို့အားလုံးကိုဒီတစ်ခါ AI နဲ့ဒီ AI နဲ့ကိုယ့်ရဲ့မျက်နှာရင်ပြီးတော့เนาะကိုယ့်ရဲ့မျက်နှာရင်ပြီးတော့တခြားလူရဲ့တခြားဓာတ်ပုံကိုလိုချင်တဲ့ဓာတ်ပုံဥပမာကိုကစူပါမန်ဖြစ်ချင်တယ်ဆိုရင်စူပါမန်ပုံကိုမျက်နှာလေးထည့်လိုက်အဲ့လိုပုံစံမျိုးလုပ်ပြပေးမှာဖြစ်ပါတယ်ဒါပေမဲ့တကယ်ချင်းတို့တခုမြစ်တာရဲ့ခံကျင်တာကဒီ AI ကိုကောင်းတဲ့နေရာမှာအသုံးပြုပြီးတော့တခြားသူတစ်ပါးကိုထိခိုက်စော်ကားခြင်းပြုလုပ်တဲ့ပုံတွေကိုတော့မလုပ်ဖို့မြစ်တာရက်ခံပါတယ်ခင်ဗျအရင်ဆုံးကောင်းတဲ့နေရာမှာဒါအကျိုးရှိအသုံးချဖို့မျှော်လင့်ပါတယ်ကျွန်တော်မြန်မာလူမျိုးတွေနည်းပညာနဲ့မဝေးအောင်တင်ဆက်ပေးခြင်းဖြစ်ပါတယ်ခင်ဗျ AI ကလည်းအခုတဖြည်းဖြည်းနဲ့အဆင့်မြင့်လာပြီဆိုတော့ကျွန်တော်တို့ကလည်းဒီ AI နည်းပညာကိုသိထားမှသုံးတတ်ရင်သုံးတတ်သလိုအကျိုးရှိမှာပေါ့နော်ဟုတ်ကဲ့အဲဆိုကျွန်တော်တို့စလိုက်အောင်အရင်ဆုံးကျွန်တော်တို့ Chrome ထဲမှာပဲလုပ်ပြမှာဖြစ်ပါတယ်software နဲ့ဆိုရင် software down ရတာလည်းဆိုအလုပ်ရှုပ်တယ်ပေါ့Chrome ထဲမှာဝင်လုပ်လိုက်ဆိုခဏလေးပါမကြပါဘူး Chrome ထဲကိုရင်ဝင်လိုက်ပါ Okay ကျွန်တော်တို့ Chrome ထဲကိုရောက်ပြီဆိုရင် remake က EI ဆိုပြီးတော့ရိုက်လိုက်ပါ remake က AI ဆိုပြီးတော့အဲ့ဒါလေးကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာတွေ့ရပြီပေါ့နော် remake က AI face swap online free ဆိုတာလေးကိုတွေ့ရပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါ remake က AI လေးကိုနှိပ်လိုက်ပါဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီလိုမျိုးပေါ်လာပြီဆိုရင်ရပြီပေါ့နော်အဲဒါဆိုအောက်ကို scroll လေးဆွဲလိုက်ပါဆွဲလိုက်ပြီးဒီမှာသူ့ရှင်မှာ function တွေအားကြီးပေါ့နော်ဒီမှာကျွန်တော်ကဒီထက်တစ်ခုပဲကျွန်တော်လုပ်ပြမှာပေါ့နော်ဒီထက်တစ်ခုကကြတော့ဒီမှာ Elon Musk ပုံနဲ့ဒီမှာ Iron Man တဲ့ကစက်ကောင်တွေကမင်းသားပုံပြောင်းထားပါတော့အဲ့ဒါ face and swap now ဆိုတာလေးနှိပ်လိုက်โอเคခင်ဗျကျွန်တော်တို့ဒီလိုပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာသူတို့ပေးထားတဲ့ပုံတွေကိုယူသုံးလို့ရတယ်ပေါ့ကောင်မလေးပုံယူမယ်ဆိုရင်ကောင်မလေးပုံနဲ့ကိုယ့်ရဲ့မျက်နှာဒီအပေါ်မှာကြတော့ဒီအပေါ်မှာရွေးရမှာပေါ့နော်ဒီအပေါ်မှာပုံတစ်ပုံရွေးရပါမယ်ကျွန်တော်ကတော့ကျွန်တော်ရွေးထားတဲ့ပုံထည့်ပြမှာဖြစ်ပါတယ်โอเคဒီမှာကျွန်တော်က drop ပုံရွေးလိုက်ပါနော်โอเค drop ပုံဒီအောက်မှာကျွန်တော်တို့ပြောင်းကျင်တဲ့ပုံပေါ့နော်ပြောင်းကျင်တဲ့လူရဲ့ခန္ဓာကိုယ်ထည့်ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်စူပါမန်ကိုရွေးလိုက်ပါတယ်โอเคအဲ့ဆိုရင်ကျွန်တော်တို့ swap ကိုနှိပ်ရမှာမယ်အဲ့လိုဆိုရင်ခဏလေးစောင့်ပါတနားရီ2နာရီတော့မကြာပါဘူးခင်ဗျကျွန်တော်တို့မိနစ်ပိုင်းလည်းမရှိပါဘူးစက္ကန့်ပိုင်းလောက်ဆိုရင်ရပါပြီအဲ့ဒါဆိုရင်ခဏလေးစောင့်လိုက်ပါโอเคကျွန်တော်တို့ဒီလိုပေါ်လာပြီဆို download ဆိုပေါ်လာပြီဆိုရပြီဒီမှာပါခင်ဗျဒီမှာပါခင်ဗျကြည့်လိုက်နော်အိုင်ဒီစူပန်းလေးကစက်ကောင်တော့မျက်နှာကြီးဖြစ်သွားတယ်ပေါ့နော်အဲ့လိုပြောင်းလို့ရပါတယ်โอเคနောက်ထပ်တစ်ပုံကျွန်တော်စမ်းပြီးထပ်ပြောင်းပြပေးပါမယ်ကျွန်တော်တို့ဒီဟယ်လီပေါ်တာကောင်လေးကိုနှိပ်လိုက်မယ်ပေါ့နော်ဟယ်လီပေါ်တာကောင်လေးโอเคဒီအောက်မှာကျွန်တော်တို့က draw ထည့်လိုက်မယ်နော် draw ထည့်လိုက်မယ်ထပ်ပြောင်းကြည့်လိုက်မယ်โอเคခင်ဗျာကျွန်တော်ဒီမှာပေါ်ပြီနော်ဒီမှာdraw ကဒီမှာ Harry Potter ဖြစ်နေပြီပေါ့နော်โอเคအဲ့လိုလည်းလုပ်လို့ရပါတယ်ကျွန်တော်တို့ဒီမှာအောက်က download ဆိုတာလေးနှိပ်ပြီးကျွန်တော်တို့download လုပ်ထားလို့လည်းရပါတယ်โอเคကျွန်တော်တို့ဒီမှာနောက်တစ်ခုထပ်ပြောင်းအောင်ဒီမှာ multi face ဆိုတာရှိရနော်ဒီမှာ multi face ဆိုတာအဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ကလူ2ယောက်ပုံထည့်ရမှာပေါ့နော်လူ2ယောက်ပုံထည့်ရမှာလူ2ယောက်ပုံထည့်ခြင်းလဲဆိုရင်မျက်နှာ2ယောက်ပုံထည့်ခြင်းလဲဆိုရင်3ယောက်ပုံလည်းရတယ်5ယောက်ပုံလည်းရတယ်ဒီမှာသူတို့ပြထားပြီเนาะဒီမှာ2ယောက်ဆိုရင်ကိုစုံတွဲဆိုစုံတွဲ2ယောက်တငယ်ချင်း3ယောက်ဆိုတငယ်ချင်း3ယောက်နောက်ပြီးတော့ဒီမှာမိသားစုဆိုမိသားစုဒီမှာတငယ်ချင်း9ယောက်ဆို9ယောက်အဲ့လိုမျိုးလုပ်လို့ရတယ်ကျွန်တော်က2ယောက်ပုံပြောင်းပြပေးမှာဖြစ်တော့ဒီ2ယောက်ကိုရွေးလိုက်မယ်2ယောက်ပုံရလာပြီเนาะโอเคကျွန်တော်အဲ့လိုမျိုးပေါ်လာပြီဆိုရင်ဒီမှာဒီယောက်ျားနေရာမှာကျတော့ယောက်ျားမျက်နှာထည့်အောင်နော်ဒီနေရာမှာမိန်းကလေးနေရာမိန်းကလေးမျက်နှာထည့်ရမှာပေါ့နော်โอเคယောက်ျားနေရာမှာကျွန်တော်ကမနေ့ကရုပ်စုစိုး draw ကိုပဲပြီးလိုက်ပါမယ်ကတုံးပေါ့နော်โอเคမိန်းမနေရာမှာကဒီဘတ်မန်စူပါမန်ကိုထည့်လိုက်မယ်နော်
Okay ဒီမှာ swap လို့နှိပ်လိုက်ပါအပြောင်း Okay ကျွန်တော်တို့ထွက်လာပါပြီခင်ဗျာဒီမှာနောက်ဆုံး result လေး LGBT ပေါ့ဒီမှာတွေ့ရနော်ဒီမှာကတုံးကဒီမှာရောက်နေဒီက Superman ဒီရောက်နေတော့ Okay တကယ်လို့ကျွန်တော်တို့ download လုပ်ချင်တယ်ဆိုရင်ဒီအပြားလေးကိုနှိပ်ရပါဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျအဆုံးထိကြည့်ပေးတဲ့အတွက်ဟုတ်ကဲ့နောက်လာမယ့်ကျွန်တော်နောက်လာမယ့်ဗီဒီယိုတွေမှာကျွန်တော် AI နဲ့ပတ်သက်တာတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော် channel လေးကိုကြိုက်လို့ရှိရင် like and subscribe လေးပေးထားလို့ရပါတယ်ခင်ဗျတကယ်ချင်းလို့သဘောပါခင်ဗျ bye bye